ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။နိုင်ငံအတွင်းငွေကြေးခွာခြားမှုနဲ့အကြမ်းဖက်မှုတွေကိုငွေကြေးထောက်ပံ့ခြင်းလူများပြသေးကြစေတဲ့လက်နက်ပြန်ပွားရေးကိုငွေကြေးထောက်ပံ့ခြင်းစတာတွေမှာတိုက်ဖြတ်မှုတွေတိုးတက်အကောင့်ထည့်ဖို့ဆောင်ရွက်ထားနိုင်ကြောင်းစစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်လာပါတယ်။ဒါကြောင့်ဗဟိုဘဏ်ရဲ့ဆောင်ရွက်ချက်တွေကိုအနီးကပ်စောင့်ကြည့်နေတဲ့အာရှပစိဖိတ်ဒေသငွေကြေးခွာခြားမှုတိုက်ဖြတ်ရေးအဖွဲ့ ABJ နဲ့ကမ္ဘာငွေကြေးဆိုင်ရာအရေးယူဆောင်ရွက်ရေးအဖွဲ့ FATF တို့ကအတိအမှတ်ပြုလာကြပြီးအဆင့်သတ်မှတ်ချက်တွေတိုးမြင့်ပေးနေတယ်လို့ဆိုပါတယ်။ယခုရက်ပိုင်းတွင်ရွှေဈေးနဲ့နိုင်ငံခြားငွေဈေးတွေမြင့်တက်သွားရခြင်းနဲ့အတူငွေကြေးဆိုင်ရာကောလာဟာလတွေဖြစ်ပေါ်ခြင်းတွေကြောင့် FATF အနေနဲ့စစ်ကောင်စီကိုဗန်နာရေးဆိုင်ရာပိတ်ဆို့အရေးယူမှုတွေထပ်မံချမှတ်ဖို့ရှိနေကြောင်းပြောဆိုမှုတွေပေါ်စစ်ကောင်စီဗဟိုဘဏ်ကတုံ့ပြန်လိုက်တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံကိုကမ္ဘာဗန်နာရေးပလေအဖွဲ့ FATF ကမြောက်ကိုရီးယားနဲ့အီရန်နိုင်ငံတို့လိုအဆုံးစွန်ဗန်နာရေးဆိုင်ရာတွေမှာပိတ်ဆို့အရေးယူရေးနဲ့ပတ်သက်လို့လာမယ့်အစည်းအဝေးမှာဆုံးဖြတ်ဖို့ရှိနေကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီမံကိန်းဗန်နာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဦးတင်ထွန်နိုင်ကမြမစီးပွားပြက်ကက်အကြောင်းသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။2022ခုနှစ်အောက်တိုဘာလမှာကမ္ဘာငွေကြေးခွာခြားမှုနဲ့အကြမ်းဖက်မှုဗန်နာရေးဆိုင်ရာစောင့်ကြည့်ရေးအဖွဲ့လို့ခေါ်တဲ့ကမ္ဘာဗန်နာရေးဆိုင်ရာငွေကြေးခွာခြားမှုတိုက်ဖြတ်ရေးအဖွဲ့ FATF ကမြန်မာနိုင်ငံကိုဗန်နာရေးဆိုင်ရာအမည်ပြည့်နိုင်ငံအဖြစ်ကြေညာခဲ့ပေမယ့်အဆုံးစွန်အရေးယူမှုမလုပ်သေးဘဲစောင့်ကြည့်နေခဲ့ကြောင်းလာမယ့်အောက်တိုဘာလ23ရက်နေ့ကနေ28ရက်နေ့အထိစင်ကာပူနိုင်ငံမှာပြုလုပ်မယ့် FATF ရဲ့အစည်းအဝေးမှာမြမအခြေအနေကိုအဆုံးစွန်အရေးယူမယ်လို့ကြားသိထားကြောင်းဝန်ကြီးဦးတင်ထွန်းနိုင်ကပြောကြားထားပါတယ်။စစ်ကောင်စီဗဟိုဘဏ်ကတော့မြမနိုင်ငံအနေနဲ့ FATF ရဲ့အကြံပြုချက်40တဲကစံနှုန်းသတ်မှတ်ချက်နှိမ့်တဲ့အချက်တွေကိုတိုးတက်ဆောင်ရွက်နိုင်ခဲ့လို့2023ခုနှစ်မှာ25ချက်ကောင်းမွန်ခဲ့ပြီးယခုနှစ်မှာလည်းသမတ်ချက်နှစ်ချက်တိုးတက်ကောင်းမွန်ခြင်းအဆင့်ရရှိဖို့ကြိုးပမ်းဆောင်ရွက်နေတယ်လို့ဆိုထားပါတယ်။နိုင်ငံတကာငွေကြေးဆိုင်ရာအရေးယူဆောင်ရွက်ရေးအဖွဲ့ FATF ကမြန်မာနိုင်ငံကို2022ခုနှစ်ကတည်းကအမည်မဲစဉ် blacklist ထဲသွင်းခဲ့ပြီး2023ခုနှစ်ပါရီမှာပြုလုပ်ခဲ့တဲ့အစည်းအဝေးမှာလည်းမြန်မာကိုအမည်မဲစဉ်မှာပဲဆက်လက်ထားရှိဖို့ဆုံးဖြတ်ခဲ့ကြပါတယ်။ FATF ကမြောက်ကိုရီးယား၊အီရန်တို့နဲ့တန်းတူမြန်မာနိုင်ငံကိုအမည်ပြည့်နိုင်ငံအဖြစ်ကြေညာမှုကြောင့်မြန်မာနိုင်ငံမှယင်းနီးမြုံနယ်မှုတွေထွက်ခွာသွားခြင်းနဲ့နိုင်ငံခြားယင်းနီးမြုံနယ်မှုအသစ်တွေဝင်ရောက်ဖို့အဟန့်အတားတွေဖြစ်စေခဲ့တယ်လို့သိရပါဗျ။စစ်ကောင်စီကနိုင်ငံကူးလက်မှတ်အလုတ်ကင်ပီဂျီအမျိုးအစားကနေအလဲပတ်နိုင်ငံကူးလက်မှတ်တီဗီတို့ပြောင်းလဲမှုတွေကိုစစ်ကောင်စီကစတင်ပိတ်ပင်လိုက်တယ်လို့သိရပါဗျ။မြန်မာနိုင်ငံကူးလက်မှတ်လျှောက်ထားတဲ့အခါမှာအလုတ်လုတ်ခွင့်ပီဂျီကနေအလဲပတ် PV ပြောင်းရွှေ့လျှောက်ထားခွင့်ကိုဇွန်လ6ရက်နေ့ကစပြီးလျှောက်ထားခွင့်မပြုတော့ဘူးလို့ရန်ကုန်မြို့နိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံမှတွားရောက်လျှောက်ထားသူတွေနဲ့ဝန်ဆောင်မှုပေးနေသူတွေထံကနေသိရပါဗျ။အခုလိုပြောင်းလဲလျှောက်ထားခွင့်ပိတ်လိုက်တာကြောင့်ပြပထွက်ပြီးအလုံလုံးမဲ့သူတွေပိုပြီးအခက်ဖြစ်လာစေခဲ့ပါဗျ။စစ်ကောင်စီကမေလဆန်းပိုင်းမှာအသက်23နှစ်ကနေအသက်32နှစ်အထိအမျိုးသားအလုံးကိုပြပထွက်အလုံလုံးခွင့်ပိတ်ခဲ့ကြောင်းအခုလိုပိတ်ပင်ခဲ့တဲ့အတွက်လူငယ်အမျိုးသားတွေဟာ၎င်းတို့ရဲ့နိုင်ငံကူးလက်မှတ်အလုတ်ကိုင်းပီဂျီတွေကိုအလဲပတ်နိုင်ငံကူးလက်မှတ် PV ကိုပြောင်းလဲလျှောက်ထားပြီးပြည်ပနိုင်ငံတွေကိုအလဲပတ်နဲ့ထွက်ခွာမှုတွေအလွန်များပြားလာတာကြောင့်စစ်ကောင်စီကအခုလိုပိတ်ပင်လိုက်တာဖြစ်တယ်လို့လည်းသိရပါဗျ။တက်တန်းရှိသည်ဖြစ်စေတက်တန်းကုန်သည်ဖြစ်စေလက်တလုံးညွှန်ကြားချက်အရအသက်23နှစ်ကနေအသက်32နှစ်အတွင်းရှိအမျိုးသားတွေကင်ဆောင်တဲ့ PJ အမျိုးအစားနိုင်ငံကူးလက်မှတ်တွေကို PV ကိုလုံးဝပြောင်းလဲပေးမှာမဟုတ်ကြောင်းသိရပါဗျ။စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့စစ်မှုထမ်းဥပဒေအသက်သွင်းပြီးနောက်လူငယ်တွေဟာပြပကိုထွက်ခွာမှုများပြားလာတာကြောင့်ပြပတို့အလုံနဲ့ထွက်ခွာခွင့်တွေကိုပိတ်ပင်မှုတွေလှုံ့ဆော်လာတာလည်းဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးနောက်မှာအသက်18နှစ်ကနေ35နှစ်ကြာစစ်မှုထမ်းဖို့အကျုံးဝင်သူတွေအများအပြားနိုင်ငံကိုစွန့်ခွာနေကြတာပါ။တဖက်မှာလည်းစစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေကိုအလင်းအမြန်အကောင့်ထည့်ဖော်နေပြီးစစ်မှုထမ်းအပတ်စဉ်နှစ်ခုအထိခေါ်ယူထားပြီးလည်းဖြစ်ပါတယ်။နောက်ထပ်စစ်မှုထမ်းအပတ်စဉ်သုံးခေါ်ယူဖို့ကိုလည်းကြေးရွာတွေနဲ့ရက်ကွက်တွေမှာလူစုဆောင်းနာတွေလှုံ့ဆော်နေသလိုအမျိုးသမီးတွေကိုလည်းစစ်မှုထမ်းဖို့စတင်စုဆောင်းမှုတွေရှိနေတယ်လို့သိရပါတယ်။
ရွေးကောက်ခံအယက်သားအစိုးရလက်ထက်2020ခုနှစ်မှာကမ္ဘာ့ကပ်ရောဂါကြောင့်စီးပွားရေးလုပ်ငန်းတွေအခက်တွေ့နေစဉ်ထုတ်ချပေးခဲ့တဲ့လုပ်ငန်းတွေအနေနဲ့ဈေးငွေတွေကိုအမြန်ဆုံးပေးဆက်ဖို့ COVID-19 ကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးတက်ရောက်မှုများအပေါ်ကုစားရေးလုပ်ငန်းကော်မတီကအသိပေးကြေညာလိုက်ပါတယ်။အဆိုပါစီးပွားရေးတက်ရောက်မှုအပေါ်ကုစားရေးလုပ်ငန်းကော်မတီကCOVID-19 ကပ်ရောဂါကြောင့်ထိခိုက်မှုရှိခဲ့တဲ့စီးပွားရေးလုပ်ငန်းတွေကိုဈေးငွေတက်တန်းတစ်နှစ်အတိုးနှုန်း100ခိုင်နှုန်းနဲ့2020ပြည့်နှစ်ဧပြီလကနေစတင်ကဈေးငွေတွေထုတ်ချပေးခဲ့တာဖြစ်ပါတယ်။အဆိုပါဈေးငွေတက်တန်းတစ်နှစ်ပြည့်မြောက်ခဲ့ပြီးနောက်ပထမအကြိမ်6လဒုတိယအကြိမ်6လနဲ့တတိယအကြိမ်တစ်နှစ်နဲ့စုစုပေါင်း3နှစ်အထိဈေးငွေတက်တန်းတွေကိုတိုးမြှင့်ဆောင်ရွက်ပေးခဲ့တယ်လို့လည်းဆိုထားပါတယ်။ယခုအခါချင်းငွေတက်တန်း3နှစ်ပြည့်မြောက်ကျော်လွန်ခဲ့ပြီဖြစ်တာကြောင့်နေပြည်တော်ကောင်စီနယ်မြေနဲ့တိုင်းဒေသကြီးပြည်နယ်တွေမှာရှိတဲ့ COVID-19 ရန်ပုံငွေကနေချင်းငွေပြန်လည်ပေးဆက်ဖို့တာဝန်ကျန်ရှိနေတဲ့ကုမ္ပဏီလုပ်ငန်းတွေအနေနဲ့ချင်းငွေအတိုးအရင်တွေကို2024ခုနှစ်ဇွန်လ1ရက်နေ့မတိုင်မီအမြန်ဆုံးအကြေပြန်လည်ပေးဆက်ဖို့အသိပေးကြေညာထားတာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ COVID ချင်းငွေရယူထားတဲ့ပြည်သူတွေကိုစီးပွားရေးအခက်အခဲတွေကြောင့်အကျွေးလျှော်ပေးပြီးချင်းငွေတွေပြန်မဆက်ဖို့ကြေညာထားပါတယ်။စစ်ကောင်စီရဲ့အဆိုအရCOVID-19 ချင်းငွေဟာ7ဘီလီယံ400ရှိတယ်လို့လည်းသိရပါတယ်။ COVID ချင်းငွေတွေကို COVID ကပ်ရောဂါကြောင့်ထိခိုက်မှုအများဆုံးဖြစ်တဲ့လုပ်ငန်းတွေကိုဦးစားပေးကဏ္ဍအလိုက်ရန်ပုံငွေ700ဘီလီယံထဲကနေလုပ်ငန်းပေါင်း5,990ခုအတွက်ချင်းငွေပေါင်း158ဘီလီယံကျော်ကို2020ပြည့်နှစ်ဧပြီလ9ရက်နေ့မှာထုတ်ချခဲ့တာပါ။ချင်းငွေထုတ်ချခဲ့တဲ့လုပ်ငန်းတွေထဲမှာ CMP လုပ်ငန်းများ၊အသေးစားအလက်စားစီးပွားရေးလုပ်ငန်းများ၊စိုက်ပျိုးရေး၊မွေးမြူရေးနဲ့ရေထွက်ပစ္စည်းလုပ်ငန်းများ၊ပြပပုတ်ကုန်ထုတ်လုပ်ငန်းများ၊သွင်းကုန်အစားထိုးပစ္စည်းထုတ်လုပ်တဲ့လုပ်ငန်းများအပါအဝင်လုပ်ငန်းပေါင်း10ခုပါဝင်ပါတယ်။ယခုနှစ်စာမိုင်းကစလို့စစ်ကောင်စီဟာ COVID ချင်းငွေတွေကိုပြန်လည်ရရှိဖို့ကြိုးပမ်းနေတာဖြစ်ပြီးARI တိုင်းလက်ပတ်တာမျိုးနယ်မှာ NLD ပါတီအစိုးရလက်ထက်ကတောင်သူတွေကိုထုတ်ချေးပေးခဲ့တဲ့ COVID ချင်းငွေတွေကိုမဆက်ရင်တရားစွဲဆိုမယ်ဆိုပြီးဖိအားပေးချင်းချောက်တောင်းခံမှုတွေလည်းရှိနေတယ်လို့သိရပါတယ်။ချင်းငွေထုတ်ယူထားတဲ့လုပ်ငန်းတွေအနေနဲ့ချင်းငွေအရင်အတိုးပြန်ပေးဖို့ပြတ်ကွက်မယ်ဆိုရင်ချင်းငွေသဘောတူစာချုပ်အတိုင်းအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းစစ်ကောင်စီကဖိအားပေးပြောဆိုထားပါတယ်။မြန်မာလာအိုကမ္ဘောဒီးယား၊ဗီယက်နမ်စတဲ့၄နိုင်ငံကအထောက်အထားမဲ့ရွှေပြောင်းအလုသမားတွေကိုအလုံလုံခွင့်လက်မှတ်ပန်းရောင်ကအသစ်လုပ်ပေးဖို့ထိုင်းအလုသမားဝင်ကြီးဌာနကအတည်ပြုလိုက်ပြီလို့အလုသမားရေးကူညီပေးနေသူတွေကပြောပါရယ်ထိုင်းနိုင်ငံရောက်တရားမဝင်ရွှေပြောင်းအလုသမားတွေအတွက်ပန်းရောင်ကလို့လူတီများတယ်အလုံလုံခွင့်လက်မှတ်ထုတ်ပေးဖို့ထိုင်းဆိုရကဇွန်လ6ရက်နေ့မှာကြေညာလိုက်တာပါအထောက်အထားမဲ့ရွှေပြောင်းလုပ်သားတွေကိုပန်းရောင်ကရှောက်ထားခွင့်ပြုမယ်အပြင်လက်ရှိမှာပန်းရောင်ကတ်လက်ဝဲရှိပြီးလာမယ့်2025ခုနှစ်ဖေဖော်ဝါရီလ13ရက်နေ့မှာတက်တန်းကုန်ဆုံးမဲ့သူတွေကိုလည်းတက်တန်းတိုးပေးမယ်လို့ထိုင်းဆိုရရဲ့ညင်ညာချက်မှာပါရှိပါတယ်။ပထမချက်အနေနဲ့အခုအလုံလုံခွင့်လက်မှတ်ပန်းရောင်ကတ်ကိုအလုံရှင်တွေစီမှာရောင်းနှင်ပြီးသားအလုံသမားတွေကိုသာလုပ်ပေးမှာဖြစ်ကြောင်းထိုင်းဆိုရကထုတ်ပြန်ထားသလိုအလုံလုံခွင့်လက်မှတ်ကိုတက်တန်းတိုးဖို့မမီလိုက်သူတွေအလုရှင်ပြောင်းချိန်မရလို့တရားမဝင်ဖြစ်သွားသူတွေရဲ့အတွက်ရည်ရွယ်တယ်လို့လဲထိုင်းဆိုရကဆိုပါတယ်။ပြည်ရင်းပြည်ပခါတွေကြောင့်မြန်မာနိုင်ငံသားတွေထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းနဲ့အလုံအရင်ဝင်ရောက်လာတာကိုလဲတွေ့မြင်နေရကြောင်းထိုင်းဆိုရရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်တစ်ချက်ကတော့လာမယ့်2025ခုနှစ်မှာအလုလုခွင့်လက်မှတ်တက်တန်းကုန်ဆုံးမဲ့ရွှေပြောင်းအလုသမားတွေကိုတက်တန်းတိုးလှုပ်ဆောင်ပေးဖို့ဖြစ်ပါတယ်။တက်တန်းတိုးလှုပ်ဆောင်ပေးရမယ့်အလုသမားအရေးအတွက်နှစ်တန်းခန့်ရှိတယ်လို့လည်းထုတ်ပြန်ထားပါဗျ။တတိယချက်မှာနေဆက်ဒေတာတွေမှာယာဒီလုံသားများလုပ်ငန်းခွင့်အစဉ်ပြေးရေးဖြစ်ပါတယ်။စိုက်ပျိုးရေးလုပ်ငန်းလိုမျိုးယာဒီလိုက်အလုပ်သမားတွေကိုလည်းတက်တန်း3လကနေ6လအထိရှိတယ်။အလုပ်လုပ်ခွင့်လက်မှတ်တွေနဲ့အလုပ်လုပ်ကိုင်စေနိုင်ဖို့ဖြစ်ကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်။ပန်းရောင်ကတ်ဆိုတာကတော့ထိုင်းနိုင်ငံအတွင်းကမြို့နယ်တစ်ခုမှာအခြေချနေထိုင်အလုပ်လုပ်ခွင့်ပေးထားတဲ့လက်မှတ်ဖြစ်ပါတယ်။အထောက်ထားမဲ့သူတွေအတွက်တရားဥပဒေနဲ့အညီနေထိုင်စေဖို့လှုံ့ဆော်တာဖြစ်တယ်လို့ထိုင်းလုံသမားဝင်ကြီးမစ္စတာပီပတ်ရက်ချစ်ကပရာကန်ကပြောကြားထားပါတယ်။သတ်မှတ်ထားတဲ့နေမြေအတွင်းစီကံဥပဒေနဲ့လုံပိုင်ခွင့်တွေပေးသွားမှာဖြစ်တယ်လို့လည်းဆိုထားပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်။